Nation TV의 뜻을 중요한 사람들과 함께 이 바로 มามิงลาวาเช่นโอเคมิงลาวาโอเคจม่าเนี่ยแม่ก็รอซุซุหมูว่าอัตตก็รออกุดีลาเด้มาเว้ย32เนี่ยจี้เคราว่าจม่าနိုင်ငံသားရေးရုံးကိုစဝင်เนาะ2011ခုနှစ်โอเค2011ခုနှစ်ဆိုတော့အခုဆိုရင်လုံသက်17နှစ်ရှိပြီပေါ့เนาะနောက်ဆုံးတာဝန်ထမ်းဆောင်ခဲ့တာကတော့ကမ္ဘောဒီးယားနိုင်ငံဖနောင်ပင်မြို့ကမြန်မာတန်ရုံးမှာ2019ခုနှစ်ကနေပြီးတော့2022အထိပေါ့เนาะအဲ့ဒီမှာလုံလုံခဲ့ပြီးတော့အခု CDM လုံလာတာဟုတ်ကဲ့အဲ့ဒီရောကနောက်ဆုံးပါပဲဟုတ်ကဲ့ပါရှင်အဲ့တော့ဒီအကြံဘတ်စစ်ကောင်စီကပေါ့เนาะအာနာလူယူပြီးတိတ်မကြခင်မှာပဲပေါ့ဒီတမ်မတ်ကြီးဥကြုံမိုးထွန်းအဝင်းဒီတန်ရုံးဝန်ထမ်းတွေCDN လောက်ကြတော့တွေ့ရတယ်ပေါ့เนาะဒါပေမဲ့မှကျတော့ဒီတနည်းကျော်တဲ့အချိန်ကာလကြတော့မှဒီ CDN လှုပ်ရှားမှုမှာပါဝင်လာတယ်ဆိုတော့ဒီတနည်းကျော်မှဒါဘာကြောင့် CDN လုပ်ဖို့အမဆုံးဖြတ်ခဲ့တာလဲဒါလေးလည်းသိပါရစေရှင်ဟုတ်ပထမဆုံးအဲ့ဒီတို့ဟိုမတရားတဲ့အကြောင်းပြချက်ကြီးနဲ့အာဏာသိမ်းလိုက်ပြီဆိုတော့ဒါကဘယ်လိုမှလက်ခံစရာမရှိဘူးဆိုတာကိုကျွန်မအနေနဲ့လူမှုကွန်ရက်ကနေတော့ဖော်ပြလို့ရတာပေါ့နော်အဲ့ဒီကနေပြီးတော့အများသိအောင်အဲ့လိုမျိုးပြောခဲ့တာလေးရှိတယ်ဟိုနောက်ပိုင်းကျတော့တန်မကြီးပါဝင်ပြည်တွင်းကဟိုလှုပ်ဖို့ကင်ဘက်တွေရောပြည်ပလှုပ်ဖို့ကင်ဘက်တွေရောအကုန်လုံး CDM လှုပ်ရှားမှုမှာအကုန်လုံးပါဝင်လာကြတာဆိုတော့ကျမလည်းပါဝင်ခြင်းတော့နီလန်မျိုးမျိုးရှာလေးတယ်ဟိုဒါပေမဲ့အဲ့ဒါကိုအခုကျမအဲ့လိုမျိုးပြောရတာဆိုတော့လေဟိုကိုကိုဟိုစင်ကြီးပေးတယ်လို့မျိုးအဲ့လိုကာကွယ်ပေးတယ်လို့မျိုးဖြစ်နေမှာလေအဲ့လိုစိတ်မကောင်းဖြစ်တယ်ပေါ့နော်ဒါပေမဲ့အဲ့ဒီကာလအတွင်းမှာအဲ့ဒီအားလုံး CDM လုပ်နေတဲ့အချိန်တွင်းမှာကျမရောက်နေတဲ့နိုင်ငံရဲ့မြန်မာအရေးပေါ်မှာထားတဲ့ရည်တည်ချက်ပြီးတော့အဲ့ဒီကာလမှာသူတို့ကိုဗစ်ကဖြစ်တော့လူခရီးသွားဖို့ဟိုတကယ်လက်တွေ့ကြကြဟို CDM မှာပါဖို့ကြတော့ကျမအနေနဲ့ခက်ခဲတာရောရှိတာပေါ့နော်ဟိုအဲ့ဒီ CDM လှုပ်ရှားမှုဆိုတာဟိုအဲ့ဒီအချိန်မှာစစ်ဒီစစ်ကောင်စီကိုတွန်းလှန်ဖို့အတွက်အားတစ်ခုအနေနဲ့ဖြစ်ခဲ့တာကိုကျမကလက်ခံတယ်။ဒါပေမဲ့ကျမအနေနဲ့ကြတော့အဲ့လိုအခြေအနေမျိုးမပေးတဲ့အခါကျနောက်တစ်မျိုးစဉ်းစားရတာပေါ့နော်။ဒီအနာဖီဆန်ရေးလှုပ်ရှားမှုဆိုတာကဒီလုပ်ငန်းခွင်မှာမဟုတ်ခဲနဲ့တခြားနည်းလမ်းနဲ့ငါဘာလုပ်ပေးနိုင်မလဲပေါ့နော်။အဲ့တော့အဲ့ဒီထဲထဲမှာရှိနေရင်းနဲ့ပဲကျမကဟိုလုပ်ပေးနိုင်တဲ့ဥစ္စာနည်းလမ်းကိုတစ်ခုခုအမြဲရှာပြီးတော့လုပ်ခဲ့တဲ့ဟိုပြည်သူတွေအတွက်ပေါ့အဓိကကโอเคအဲ့လိုမျိုးဟိုပြီးတော့ဟိုပြီးတော့ဒါမဲ့အဲ့အတိုင်းနဲ့နေပြီးမဲ့လဲဟိုခုကိုတော့ဟိုလက်ပြမတန်တာတွေအဲ့လိုမျိုးစိတ်တန်ရာတွေတော့ရတာပေါ့နော်ဒါပေမဲ့လဲဟိုအခွင့်အရေးကိုတော့တရက်မပြတ်အမြဲတမ်းဆောင်နေတယ်ဟုတ်ကဲ့ပါအဲ့တော့ဒီအကြံဘတ်စစ်ကောင်စီကအာဏာလုထားတဲ့တောက်လျှောက်မှာပေါ့နော်အမကသာဝန်ထမ်းအနေနဲ့ဟိုသူလုပ်ငန်းတွေလုပ်ခဲ့ရတာဆိုတော့ပေါ့ဒီသူတို့ဘက်ကဘယ်လိုမျိုးညွှန်ကြားချက်တွေပေးတာမျိုးမကြုံရလဲဥမာဒီဟို CDN လုပ်တဲ့သူတွေကို CDN မလုပ်ဖို့ဒါတွန်းအားပေးတဲ့ပုံစံမျိုးတွေပေါ့ဒါအမဘာတွေကြုံရတာရှိလဲပြောပြပေးပါဦးဟုတ်ပထမဆုံးအဲ့လိုမျိုးသူတို့အာနာသိမ့်ပြီဆိုတာတော့တော်တော်များများတော့လက်မခံကြဘူးအဲ့ဒါပေမဲ့ဟိုဘာလုပ်ကြမလဲပေါ့နော်အဲ့လိုမျိုးဖြစ်တဲ့အခါမှာသူတို့ဘက်ကအဲ့လိုမျိုးဖြာထိန်းတဲ့ပုံစံမျိုးကပထမဆုံးဟိုယုံမတက်ကြဘူးကျွန်မကိုယ်တိုင်လည်းအဲ့ဒီအချိန်ကယုံတက်ဖို့ခက်တယ်ပေါ့နော်အဲ့လိုမျိုးဆိုယုံမတက်တော့ဘူးအဲ့လိုမျိုးလို့ပြောသူတို့ကနောက်ဘယ်လိုပြန်ချုပ်လဲဆိုတော့ယုံတက်လက်မှတ်ထိုးအပြင်ဒီလူတွေဒီလူတက်ပါတယ်အစီရင်ခံပေါ့နော်ပြန်ပြီးတော့သူတို့ရုံချုပ်ကိုအစီရင်ခံတဲ့ပုံစံမျိုးလုပ်တယ်ပြီးရင်တန်ရုံကြီးကဲတွေအဲ့လိုမျိုးလူကြီးတွေအနေနဲ့စပြီးတော့သူတို့အဲ့ဟိုတရားဟိုမတရားတဲ့ဥပဒေတွေညွန်ကြားချက်တွေအဲ့ဒါတွေကိုကားပြီးတော့ဖြောင်းဖြဖို့ပေါ့နော်အဲ့ဥပမာပေါ့နိုင်ငံဝန်ထမ်းဆိုဥပဒေကဘလို့ဘာညာပေါ့အဲ့လိုမျိုးဟိုသူတို့အဲ့ဒါတွေနဲ့ဟိုပြရားပေးတာပေါ့เนาะအဲအနုနီးအကျန်းနီးနောက်ကြတော့ဒါအနုနီးနဲ့ပြရားပေးတာပေါ့ပြောပြရဲဖြောင်းပြရဲပေါ့အဲအဲ့လိုမျိုးအငယ်တွေကိုဝန်ထမ်းငယ်တွေအဲ့လိုမျိုးပြောအကျန်းနီးကြတော့သူကနိုင်ငံသားရုံးဝန်ထမ်းချို့ကိုလည်းသူတို့ဖန်ဆီးလိုက်တာလေအေးအေးထောင်ချလိုက်တာမျိုးတွေလုပ်တယ်ပြီးတော့ရုံးချုပ်မှာဆိုရင်ချင်းငွေကိစ္စတွေပြီးရင်ပညာသင်ဝန်ထမ်းတွေဆိုရင်လည်းရောကြီးပေးဖို့အဲအဲ့လိုမျိုးတွေနဲ့ချင်းကြောက်အကြက်ကန်ပြရားပေးတာမျိုးပေါ့အဲ့လိုမျိုးတွေနဲ့ CDM ကိုမလုပ်အောင်သူတို့ကတားထားတယ်ဟုတ်အဲ့လိုလုပ်တဲ့အချိန်မှာလဲဟိုသူစစ်ကောင်စီကြီးပဲ
ติดตามมาหกเพนเนี่ยที่วินแดนนี่นั่งยังใจวินแดนนี่กูได้เอาว่าลูลูลาลาป่าเราด้วยอ่ะโอ้ไปรู้ป่าเลยสวยโอ้โอ้โอ้ดีเชลเลดีกว่าเนาะเชลเลดีมีชาบิโอคู่นาวไปที่กูคู่เชนที่กูที่วินแดนโอ้ยยูลูมีอะไรข้ามามีด้าสุรีไม่สุรีบางเต้นนี่ที่กูอารมณ์ที่กูยยูบิโออารมณ์ที่กูเราไม่อยากบ่เนาะอารมณ์ที่กูเราด่าโอ้ด้วยอ่ะเขาอารมณ์นี้ที่ต้องน่ะโอเคပါရှင်အဲတော့ဒါအမတန်ယုံဝန်ထမ်းတုံးအနေနဲ့ပေါ့နော်အခုလက်ရှိစစ်ကောင်စီရဲ့ဟိုတန်တမန်အရေးကိုရောအမအနေနဲ့ဘယ်လိုမြင်မိလဲရှင်ဟုတ်ဟုတ်တန်တမန်အရေးဆိုစစ်ကောင်စီတန်တမန်အရေးကိုမပြောခင်ကျွန်မတည်ထားတဲ့တန်တမန်ရဲ့လုပ်ငန်းတာဝန်ကိုရှင်းပြချင်တယ်နော်ဟိုကျွန်မတည်ထားတဲ့တန်တမန်လုပ်ငန်းတာဝန်ကြီးဆိုတာကတန်တမန်ဆိုတာဟာတန်ယုံဆိုတာဟာမြန်မာနိုင်ငံသားတွေမြန်မာနိုင်ငံရဲ့မြန်မာနိုင်ငံသားတွေမြန်မာနိုင်ငံပေါ့နော်မြန်မာနိုင်ငံသားအဲ့တော့ဟိုသူတို့ကာကွယ်ရမယ်သူတို့အကျိုးစီးပွားကိုကာကွယ်ရမယ်ကိုစားပြုပေးရမယ်မြန်မာနိုင်ငံရဲ့ကိုစားပြုပေးရမယ်နိုင်ငံအတွက်အကျိုးရှိတဲ့အရာမှန်သမျှကိုရောက်တဲ့နိုင်ငံမှာဆက်ဆံရေးကောင်းအောင်မှုပေးရမယ်ပြောပေးရမယ်ဒါဟိုတန်ယုံဝန်တန်းနေတန်ယုံရဲ့တာဝန်လို့ကျွန်မသိတာဒါပေမဲ့စစ်ကောင်စီတန်တမန်ရေးဆိုလို့ရှိရင်တော့အဲ့ဒီနိုင်ငံနဲ့နိုင်ငံသားတွေရဲ့အကျိုးဆိုတဲ့နေရာမှာစစ်ကောင်စီရဲ့အကျိုးဆိုတာကိုပဲသူတို့ကကိုစားပြုတော့မှာဒီလုပ်ငန်းတွေကိုပဲသူတို့ကလုပ်တော့မှာဖြစ်တဲ့အတွက်အရာအားလုံးကစစ်ကောင်စီအကျိုးအတွက်ပဲသူတို့ဟိုလုပ်ပေးနေရတယ်ပေါ့နော်စစ်ကောင်စီရဲ့တန်တမန်ကြီးကတော့အဲ့လိုမျိုးဖြစ်သွားတယ်ပြီးတော့ဟိုသူတို့တန်တမန်ကြီးပုံစံကဘယ်လိုလဲဆိုတော့ဘောင်ကျင်းသွားတာပေါ့သူတို့ကလည်းဘယ်သူမှမယုံဘူးသူတို့ကလည်းဘယ်သူမှမယုံဘူးဟိုကျင်းသွားတယ်ပြီးတော့သူတို့အဲ့ချိန်မှာဒီတစ်နှစ်ဒါကာလပတ်လုံးမှာသူတို့လှုပ်ရှားရှိတာဒီမြန်မာနိုင်ငံဘက်ကဒီအခြေအနေတွေကိုသူတို့ကမဟုတ်မမှန်တည်းပေါ့တကယ်မြေပြင်အခြေအနေနဲ့ကြောင်းပြန်ကြကြပဲအဲ့လိုမျိုးသူတို့ကဒီဘက်ကနိုင်ငံခြားရေးဝန်ကြီးဌာနကိုပို့ပေးတယ်ဒီလိုမျိုးပေါ့နော်ဗျောင်းတကယ်ဥမာဗျောင်းပြန်ပဲမြန်မာနိုင်ငံမှာမငြိမ်မသက်မှုဖြစ်ငြိမ်သက်မှုဖြစ်တယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးတွေလုပ်ပေးထူးခြားတည်းမှန်တည်းများပြည့်ရင်ဒီဘက်ချမ်းကနေဒီဘက်ကအစိုးရဘယ်လိုမျိုးမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပေါ့နော်ရက်တီတယ်ပြောဆိုတယ်အဲ့တည်းမှန်တည်းများကိုသူတို့ကကိုယ့်ဘက်ကိုပို့ပေးရတယ်အဲ့ဒီအဲ့လိုပဲဟိုသူတို့တန်တမန်ရေးဆိုတာလीဟုတ်ကဲ့ပါအဲ့တော့ဒီစစ်ကောင်စီပေါ်မှာရဲတန်တမန်ရေးနဲ့ပတ်သက်ပြီးတော့အမြင်သိရပြီဆိုတော့အခုလက်ရှိဒီ NUG အစိုးရရဲ့တန်တမန်ရေးဖို့ရောအမဘယ်လိုများမှတ်ချက်ပေးခြင်းလဲရှင်ဟုတ်ဟုတ်ဟုတ်မြို့သားညီညွတ်ရေးအစိုးရရဲ့ဒီ NUG ရဲ့တန်တမန်ရေးကမြို့သားညီညွတ်ရေးအစိုးရဆိုတာပြည်သူတွေကိုကိုစားပြုတယ်လို့ဟိုကျွန်မလက်ခံတယ်အဲ့ဒီအတိုင်းလဲပြည်သူတွေကိုကိုစားပြုပြီးတော့ပြောပေးဖို့နိုင်ငံတကာတည်ဖို့ကြိုးစားနေရတာလည်းမြင်ရတယ်ပြီးတော့အထူးသဖြင့်ဒီအာနာသိမ့်မှုမှာအမြဲဆုံးဟိုအဖက်ဖက်ကနေပြီးတော့ဗတ်ပေါင်းဆောင်ကနေဆုံးရှုံးလာတဲ့ဒီနိုင်ငံတွေဒီတိုင်းသားပြည်သူတွေရဲ့အဖိနှိတ်ခံနေရတဲ့ဘဝတွေပြည်သူတွေဘာလို့လိုချင်လဲဆိုတော့နိုင်ငံတကာကြားသိဖို့သိတဲ့အတိုင်းကိုလည်းအတိမတ်ကူညီဖို့ပေါ့နော်အတိမတ်ပြုပြီးကူညီဖို့ရှိတဲ့လူအင်အားနဲ့တန်တမာရေးနီးလန်းအကုန်တုံးပြီးတော့ဟိုစ조사နေရအောင်တွေ့ရတယ်ဒါပေမဲ့ဟိုတန်အဖွဲတစ်ဖွဲမှာကျွန်မတို့နိုင်ငံတကာပို့ထားတဲ့တန်ဖွဲ့တစ်ဖွဲ့မှာဆိုရင်ရှေ့ရမယ့်ဖွဲ့စည်းပုံတွေလူအင်အားတွေเนาะအရေးချင်းတွေအဲ့လိုမျိုးတွေရှိတာပေါ့အဲ့ဒါမှဟိုပို့ပြီးတော့ထိထိရရအောင်မြင်တာလေဒါပေမဲ့ဒီ NUG အစိုးရဆိုလို့ရှိရင်ရှိတဲ့လူအင်အားအရင်းမြစ်ပြီးတော့အကန့်အသတ်လေးတွေပေါ့เนาะဒီအကန့်အသတ်တွေကြားထဲမှာပဲစူးစမ်းနေရင်းနဲ့ကိုပဲအောင်မြင်မှုတချို့ညင်နေရတာကိုတွေ့တော့လဲအားတက်မိတယ်ဟောခက်ခဲတဲ့အချိန်မှာရလာတဲ့အောင်မြင်မှုဆိုရလဲပို့ပြီးတော့တန်မိုးလဲထားတယ်ဂုံလဲဂုံလဲဒီချက်ပို့ပြီးတော့အောင်မြင်မှုတွေရမယ်လို့လဲယုံကြည်တယ်ဟုတ်ကဲ့ပါအဲ့တော့နောက်တစ်ခုသိချင်တာကဒီစစ်ကောင်စီကမတရားအာဏာလုယူထားတဲ့ဟိုတောက်ရှောင်းမှာပေါ့နော်အမအပြပမှာရှိနေတယ်လို့သိထားပါဗါတယ်ဆိုတော့ဒီအကြမ်းဖက်စစ်ကောင်စီကဒီကျွန်တော်တို့မြန်မာရဲ့ပြည်တွင်းရေးအခြေအနေကိုပေါ့နော်အမတို့ဘလိုမျိုးတွေဘလိုပုံစံမျိုးနဲ့ပေးပြီးတော့သိထားလဲနောက်တစ်ခုဟိုသူတို့ဘလိုဝါဒဖြန့်တာမျိုးတွေအမအနေနဲ့ကြုံခဲ့ရလဲဒါလေးလည်းသိပြရစီရှင်ဟုတ်ဝန်ထမ်းတွေအတွက်ပဲပေါ့နော်ဝန်ထမ်းတွေအတွက်ပဲဆိုရင်တော့သူတို့ကပထမဦးဆုံးအာနာသိန်းတာဒီမဟုတ်တဲ့ဒီအကြောင်းပြချက်ကြီးပေါ့ဒီမဲစင်းမတက်မှမှကြောင့်သူတို့အာနာသိန်းနေစပြောတယ်အဲ့ဒါကိုပဲထပ်တလဲလဲဟိုသူတို့လောက်ကတာအပြစ်မရှိဘူးပေါ့အဲ့လိုမျိုးပြောတယ်ပြီးတော့နောက်ပိုင်းဟို CDM လှုပ်ရှားမှုတွေဆန္ဒပြတာပြည်သူတွေဆန္ဒပြမှုတွေဖြစ်တော့အဲ့ဒါဒီကြောင့်မို့လို့အဲ့လိုပြည်သူတွေကအဲ့လိုမျိုးလုံးလို့ဝန်ထမ်းတွေကအဲ့လိုမျိုးလုံးလို့တိုင်းပြည်မငြိမ်မသက်ဖြစ်ရတာဆိုပြောင်းသွားတယ်သူကအဲ့အဲ့ဒါကိုပဲထပ်တလဲလဲဝါဒထပ်ပြန်ပြီးတော့အခုနောက်ပိုင်းဒေသကာကွယ်ရေးတပ်ဖွဲ့တွေရဲ့ဟိုပေါ့နော်
ဒေသကာကွယ်တပ်ဖွဲ့တွေအကြမ်းဖက်အဖွဲ့အစည်းတွေဆိုပြီးတော့အဲ့လိုမျိုးသူကဟိုတွင်တွင်ပြောပြီးတော့အဲ့လားပဲပြီးတော့သူတို့ရဲ့ဒီဖြည့်ရှင်းရတဲ့ဥစ္စာတွေသူတို့အကြမ်းဖက်ရတာတွေကပဲတရားဝင်နေအဲ့လားမျိုးအများတဲ့ပုံပေါ်လမ်းကြောင်းပြီးပြီးအဲ့တိုင်းကိုပဲဆက်သွားတယ်ဟိုအတူတူပြောရမယ်ဆိုရင်တော့ဟိုမြေပြင်ခြေအနေနဲ့တကယ်ကိုပြောင်းပြန်ကြကြပဲသူတို့ကလိန်ညာပြောဆိုဝါဒဖြန့်နှံပဲလုပ်တယ်ဟုတ်ကဲ့ပါအဲ့တော့ဒီစစ်ကောင်စီကပေါ့နော်ဟို CDN ရန်တရားစပြီးတဲ့ဟိုကဒါ CDN လုတ်တဲ့ဝန်ထမ်းတွေကိုဖိနှိပ်တာတွေဒါအန်စီတာတွေလုပ်နေတာအခုထိတည်းလုပ်နေဆဲပဲပေါ့နော်အဲ့တော့အမအခု CDN လှုပ်ရှားမှုလုပ်ဖို့ဆုံးဖြတ်တဲ့အခါမှာရောအမရဲ့ဒါမိသားစုကိုဘယ်လိုမျိုးတွေအဲဟိုစီမံပေးခဲ့ရလဲအခုရောလုံခြုံတဲ့နေရာမှာရှိရလားပေါ့ဟောအမအနေနဲ့ဘာတွေဆုံးဖြတ်ခဲ့ရလဲဆိုတဲ့အပိုင်းကြီးလည်းသိချင်ပါတယ်ရှင်ဟုတ်သူတို့အဲ့လိုမျိုးတရားမဲ့ပြုကျင့်တာတွေနှိပ်စက်တာတွေအဲ့ဒါဟိုတမတယောက်တည်းမှမဟုတ်ဘူးလေဟိုဘယ်လက်ရှိမြန်မာနိုင်ငံသားအတိုင်းရင်ဆိုင်နေရတဲ့ဒုက္ခဆိုတော့ကျမလည်းရင်ဆိုင်လိုက်တော့မယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာပဲမိသားစုအနေနဲ့ကကြတော့လေစိတ်ချရတဲ့နေရာကိုရောက်ဖို့ကြိုးစားနေရုံပဲဟုတ်ဟုတ်ပြီးတော့အကြောက်တရားကိုကြော်ဖြတ်လာတော့လေအဲ့ဒီအကြောက်တရားကြီးကထင်တယ်လို့လည်းကြောက်စရာမကောင်းတဲ့အပြင်ဟိုကိုတစ်နေ့လုံးပေါ့နော်ဖြည့်စည်းနေရတဲ့ဒီနှိပ်စက်နေတဲ့အဲရှက်ရွံ့တိတ်နေတာတွေကနေပြီးတော့လွတ်မြောက်သွားဟုတ်ကဲ့အခုနောက်ထပ်သိချင်တာကအမအနေနဲ့ဒီ CDN လုပ်ရုံပဲလားဒီလိုအပ်လို့ရှိရင်အမျိုးသားညီညွတ်ရေးအစိုးရကိုကူညီဖို့အစီအစဉ်ရှိလားဒီ CDN အနေနဲ့ပဲရည်တည်သွားမလားဒါလေးလည်းသိပြရစီရှင် CDN လုပ်လေတဲ့ဒါကအချိန်ကာလတော့တော့နောက်ကျနေပြီပေါ့နော်ဒါပေမဲ့လည်းNUG အစိုးရကိုကိုယ်အစိုးရလိုပဲတတ်မှတ်ထားတဲ့အတွက် NUG အစိုးရရဲ့လမ်းညွှန်မှုအောက်မှာကျမကကျမနိုင်ငံအတွက်ကိုအသုံးဝင်မှုတစ်ခုခုလေးပဲရှိပေါ့နော်အဲ့အသုံးဝင်မှုလေးနဲ့လိုသလိုကူညီဖို့အချိန်မျိုးအသင့်ပြင်ထားတယ်ပြီးတော့ဟိုကျမပါဝင်မှဒီဒေါ်လာရေးရအောင်မြင်မယ်လို့မဟုတ်ပေမဲ့ကျမဒီဒေါ်လာရေးကြီးမှာကျမအားစိုက်ထုတ်တာလေးတစ်ခုခုကပဲပါမယ်ဆိုရင်ဒီဒေါ်လာရေးခရီးရမြင်မြင်ရောက်မယ်လို့ကျမယုံကြည်တယ်ပြီးတော့အဲ့မြင်မြင်ပြန်ချင်တယ်အဲ့တော့ကြိုးစားအောင်ဟုတ်ကဲ့ပါအဲ့တော့ဒါတန်ယုံတိုင်ဝမ်ကအမရဲ့မိတ်ဆွေတငယ်ချင်းတွေကိုရောဒီအင်တာဗျူးကနေပြီးတော့ဗာများသတင်းစကားပါချင်သေးလေရှင်ဟုတ်ဟုတ်ဟုတ်ပြန်ပြောရမယ်ဆိုရင်တော့ကျမကဒီနိုင်ငံသားရေးရုံးဝင်တာဒီနိုင်ငံသားရေးဝန်ကြီးဌာနကိုတန်တမန်ဘဝကိုရကျင်တာအနေစာဝန်ပေါ့နော်အဲ့လိုရည်ရွယ်ချက်ကအဲ့ဒီဒီနိုင်ငံသားရေးရုံးဆိုတာကဝန်ထမ်းတဦးချင်းစီကအရေးချင်းလေးတွေကိုအထင်ကြီးတာအနေစာတာတန်တမန်တယောက်ချင်းစီရဲ့ပညာကျွယ်ဝတာစကားပြောလိမ်မာတာပါနှမှုရှိတာပြီးလှုပ်ရှားဆောင်ရွက်တာအိန္ဒိယရတာအတိုင်းဝိုင်းဝင်ဆန်တာအဲ့လိုအရေးချင်းနေပေါ့နော်ဝန်ထမ်းတွေမှာရှိကြရတယ်လေအဲ့လိုမျိုးစုအဲ့လိုဝန်ထမ်းတွေစုစည်းနေအတိုင်းဝိုင်းမှာကျမအလုပ်လုပ်ရမယ်ဆိုရင်ကျမအတွက်အရန်ကုန်စရာလို့ကျမထင်တယ်ပြီးတော့အဲ့လိုနိုင်ငံကိုစားပြုမြန်မာနိုင်ငံကိုစားပြုမြန်မာနိုင်ငံသားတွေကိုစားပြုအဲ့လိုမျိုးလုပ်တာအထင်ကြီးတယ်အဲ့တော့ဟိုကျမပြောတဲ့ဒီတန်တမန်တာဝန်ကြီးပေါ့နော်ကျမပြောခဲ့တဲ့ဒီတန်တမန်ကြီးကိုစားပြုတယ်ဆိုတာအဲ့ဒါကလည်းအများကုန်ယူလေးဟိုလေးစားရတဲ့တာဝန်ကြီးဆိုတာလည်းမငင်းနိုင်ဘူးဒီဥစ္စာကိုတန်တမန်အများစုကလည်းကိုကျင့်တတ်မှုပေါ့နော်အဲ့လိုမျိုးသူတို့ကိုကျင့်တတ်ကြလိမ့်မယ်လို့ကျမထင်တယ်အခုကြတော့ဒီစစ်ကောင်စီကိုကိုစားပြုပြီးတော့ဒီသူတို့အခြေခံအလုပ်လုပ်ရတာကဒီမဟုတ်မမှန်တဲ့အချက်အလက်တွေနေ့စဉ်မြန်မာပြည်သူတွေရင်ဆိုင်ခံစားနေရတဲ့ဒုက္ခတွေကိုမျက်ွယ်ပြုပြီးတော့အဲ့ဒါတွေနဲ့ဖြောင်းမြတ်အချက်အလက်တွေကိုကိုးကားတယ်ပြီးရင်အဲ့ဒီဟာကိုရေးပေးပြောပြရတော့မယ်ဒီနိုင်ငံတကာအဲ့ဒီအချိန်မှာသူတို့ကိုသူတို့အရေးယုံကြည်အောင်လိန်ညာရတယ်အရင်ဆုံးပြီးရင်သူများယုံအောင်ပြောပြရတဲ့အခါမှာခုနကသူတို့တံပိုးထားတယ်ဆိုရယ်သူတို့ရဲ့ဒီလုပ်ငန်းဝင်ကျေနပ်မှုရသေးလားပေါ့နော်ပြီးရင်အဲ့လိုကိုရောလေးစားသေးလားအဲ့လိုမျိုးမေးချင်ပြီးတော့ကြောက်ရလို့လုတ်တယ်ဆိုရင်လေအခုဒီလိုခက်ကာလာကြီးထဲမှာကိုဘဝရောကိုမျိုးဆက်ရဲ့အနာဂတ်ကိုရောဒီသူတို့လုပ်ရတဲ့အရာမကောင်းတာကိုဟိုတိတိရဲ့နဲ့ပေါ့နော်ဒီအနာဂတ်ကိုကိုယ်တိုင်ဖျက်ဆီးပြီးမှသူတို့ရဲ့အကြောက်တရားလေးကြောင့်ပါဆိုတာမျိုးအဲ့လိုကြောက်ရတန်လားပေါ့နော်အဲ့လိုမျိုးသူတို့မေးချင်တာကျွန်မလေးဟုတ်ကဲ့ပါအဲ့တော့အခုနောက်ဆုံးအနေနဲ့အမဘာများဒီမေးတော်လိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဖြည့်ဆွတ်ပြောကြချင်တာရှိသေးလေရှင်ဟုတ်ဟိုနွေပေါ်လည်းဟိုတော့အမြန်ဆုံးဟိုအောင်မြင်စေချင်တယ်ပေါ့နော်ဒါပေမဲ့အခုဟိုတခြားပြောချင်တာကကျမဟိုအခုရုံထဲမှာရှိနေတဲ့ချိနေသေးတဲ့လူတွေပေါ့နော်အဲကျမလေးသားနေသေးတဲ့လူတွေပေါ့သူတို့အကြောင်းပြချက်တရားတော့ငါတို့ကလိပ်ပြာမလုံပါဘူးဟိုကြောက်နေရလို့ပါအချိန်မပေးသေးလို့ပါအဲအဲ့လိုလူမျိုးတွေကျမပြောချင်တာကကျမ
กูด้วยอย่าจะมาจะในลงดีเทได้มานี่แค่ได้อย่าที่สิ่งสิ่งนี้แล้วเอามาเจ้าท่านสาวมีอะไรจะมาดูอดุยมีนี่จะมาดูลูกช้างหรือกูรู้แล้วอย่าอย่าลูกพี่ในแขนอย่าอะไรอะไรเอาสาปูพี่เจ้าเสียก้าวหนังมโหกูละตัวด้วยเอามานี่นี่อะไรที่เจ้าตายาวกูลมยาวกูด้วยกูนี่แหละชาดเด่นเลยบ่เนาะเดี๋ยวกูเนี่ยก็กวักเลยไปลงจงยีลงจงวีเทเน่บ่เนาะเออนี่นี่แค่ได้รู้ว่ากูเลยยาวเด็กขามาดูขามันตีลูกชิ้นตุ้งยาวแทบปูเรศใส่แดงยาส่งช่องมือไปยามเอลูกจะมาเลยกูตีไปเจเน่เออกูเจนสาบอยู่เปียวเปียวไปเจเน่บ่เนาะมาพูดเลยสอดีสิ่งก่อนที่จะช่องน้องมาไปนี่จะช่องไหมสอโอ้เตะชาไปอะไรออกมาที่เจ้าตายาเลี้ยวลงยาวกูด้วยนี่แล้วโอ้บาลูกไม่ชาจ้าละเลยบ่เนาะชาเจเจเน่จะมาเลยโอเคว่ามาคุณลุงยูยูมาเรา BPTV เอดีอินเทอร์วิวกันนั่นมาพอมีประโยชน์ด้วยมาโอเคสุดยอดจะมาเรื่องโอเคโอเคจะมาเลยจะมาคุณตัวจ้าบุคุยประโยชน์ด้วยยังไงจะสุดมาเนาะโอเคว่ามา